ဗျာကျွန်တော်တို့ရဲ့ဒီစီစဉ်လေးကိုစောင့်မျှော်ရှုစားအားပေးနေကြတဲ့ပရိသတ်များအားလုံးကိုကျွန်တော်တို့ဟာတညီကိုများအားလုံးကမင်္ဂလာပါလို့နှုတ်ဆက်ပါပါတယ်ကျွန်တော်နည်းနည်းတော့အားနာတယ်ဗျာကျွန်တော်ပရိသတ်ကိုမင်္ဂလာပါလို့နှုတ်ဆက်တဲ့အချိန်မှာဒီဝစ်စားကြီးဖြစ်နေလို့အဲဒါပေမဲ့ဘယ်အဝစ်စားပဲဖြစ်ဖြစ်ပါဝစ်စားအဓိကအရေးကြီးပါကျွန်တော်တို့မြန်မာလူမျိုးမှာမင်္ဂလာပါဆိုတဲ့စကားလေးကကျွန်တော်အမတန်မှစက်တည်ရှိပြီးအားကုန်မယ်နော်ကြည့်လို့ပြီးအောင်ဆိုတော့အမတန်မှလိတ်ကြတဲ့စကားဖြစ်တဲ့အတွက်အဲကျွန်တော်မင်္ဂလာပါဆိုတဲ့စကားလေးကတိတ်အမတန်မှကျွန်တော်တို့ဟိုနဝေထူလာပါတယ်စက်တည်ရှိလာပါတယ်အဲ့တော့ကျွန်တော်တို့အခုပြောပြမယ့်အစီအစဉ်လေးကတော့ကျွန်တော်ဒီလိုထောင်သားဝက်စားတွေအထုပ်သားဝက်စားတွေနဲ့မှခင်ဗျားတို့ကကြမ်းဖို့ရမ်းဖို့တော့ပဲထင်နေကြတယ်မလားမဟုတ်ပါဘူးဗျာလူတွေကလူသားတွေဖြစ်တဲ့အတွက်သူတို့စီမှာလည်းအတော်တွေအမောတွေကြည်နုမှုတွေပျော်ရှင်မှုတွေတောကတွေဒုက္ခတွေအမျိုးမျိုးရှိပါဒါတော့ကျွန်တော်တို့လူရှင်တော်တွေရဲ့ဟာတာရှုလောက်ကနေကြည့်ရည်ပြာတွေဖြစ်သွားတာပဲအဲကျွန်တော်တို့ဒီအခုပြောပြမယ်မိုက်ခဲရာသွေးဆိုတဲ့ဇာတ်လမ်းလေးကိုကျွန်တော်တို့အစပြောပြီးတော့ဒါလေးကိုကျွန်တော်တို့စဉ်းစားမိတာကဒီလိုပြကျွန်တော်နိုင်ငံကျော်စာရေးဆရာဖြစ်တဲ့ဆရာညီကူလေးရဲ့စာပေဟောပြောပွဲမှာကျွန်တော်ဆရာပြောတာကိုသိတဲ့ဘောကြတယ်ဆရာဘာပြောလဲဆိုတော့ကျွန်တော်တို့မှုပေါင်းတစ်ထောင်ကျော်ကိုတခါမှမရှုံးမနိုင်လိုက်ခဲ့တဲ့ရှေ့နေပါကျွန်တော်တော့တတ်တာရအောင်လို့အောက်ချောက်ခဲ့တဲ့ပုံကြီးပါကျွန်တော်တော့အမတန်ချမ်းသာတဲ့တထဲမင်းကျွန်တော်တော့တည်သူချစ်တဲ့အမှုပညာရှင်အေးမင်းရဲ့ခုံတွေဒရက်တွေကိုဟောထောက်မှုတကားပါထားတယ်အိမ်မာနေအေးစီကန်ကျောင်းမာနေကျောင်းစီကန်ဟဲ့ဟဲ့ထောင်းမာနေဘာစီကန်လဲထောင်းစီကန်အားလုံးပေါင်းစပ်ရာရာပေါင်းစပ်ပါစို့အားလုံးပါလို့ကျွန်တော်မင်းနောက်တော့ဝါဒနာပါရေးဆရာရဲ့အဲ့ဒါဘာဖြစ်လဲ။အဲ့ဒါကြောင့်ကျွန်တော်ပုံစံကျွန်တော်ပုံစံမှာဟောဟောဘေးပုံစံကိုဖေးရမလားဘာလို့ထောင်းပုံစံထောင်းပုံစံဘယ်လိုလုပ်ရမလဲ။ဟောဟောဖေးရဖေးရဘာလို့မဲနေလဲ။ဖေးရဘာလို့မဲနေလဲ။ဖေးရမင်းထောင်းထဲမှာဒီကိစ္စပြန်လို့ရ။ဟမ်ဖေးရအာဆရာကြီးတော့ဆင်းနေလို့နေပါ။ဆရာကြီးဆင်းနေလို့နေရ။အပေါင်းသားပြန်လို့နေလောက်ပြီးဆရာ့။ဟာမင်းပြန်လို့နေလား။မင်းပြန်ဖမ်းကွာ။ကျွန်တော်လုပ်ပြီးလေဆရာ့။ဟာမပြီးတော့။မင်းဘော
ော့မင်းတော့ထားတော့တတလုံးကြီးတယ်မဟုတ်လေအကျိုးလို့ဆရာမျိုးတော့ဘယ်တင်ငောက်ထားမှာလဲအိမ်မှာညီမလေးရှိတယ်ညီမလေးဆက်ချက်မှာပေါ့အော်ဘေးဘေးညီမလေးကတော့ခိုင်းတယ်ဟဲ့လားဟမ်ဘင်းတို့အဖေဟောဒီရောမင်းရောဘေးညီမလေးကိုထားတယ်ကွာအိမ်မှာအမီကြံနေတယ်ဆရာရဲ့အမေမိမကြီးအကျဆိုင်အောင်လားဟောပါဟောပါထောင်သားကိုထိုးပါလေစူးညံနေရတယ်စူးညံနေရတယ်ကိုထိုးပါလေဟမ်တော်ရွှေကြီးမျိုးကြီးလေးဆရာရဲ့ဆွေကြီးတို့ကြမပြီးတော့ဘူးလားမင်းမိမိမကြရက်ချရအောင်လားကိုဆရာရဲ့ဒီလိုပဲစီးပွားရေးရဆိုရောင်းအောင်ပါဘောဆရာမရောင်းရတော့မင်းတို့ဆွေခွန်တက်မျိုးပါတက်အကုန်ဖားပြန်ထောင်းတော့ပါတက်ဟမ်ဘာနဲ့မင်းတို့လေတိုက်ပြည်ရဲ့အနာကတ်သားကောင်းတွေကိုမင်းတို့အရက်တိုက်ပြီးတော့တူးတူးတော့မင်းတို့ဖျက်ဆီးနေတာယောက်ျားလေးတွေပဲမဟုတ်ပါဘူးဆရာအခုဆိုမင်းကလေးတွေလည်းဝယ်တောက်နေပါဘူးဆရာအဲ့ဒါတိုင်းကူးတွေရှာစော်လေးတွေဟာမိကလေးတွေရောယောက်ျားလေးတွေရောအဲ့ဒီလိုအရက်တောက်ပြီးအရက်သမားပြောက်အယူကြီးတွေဖြစ်အောင်ဘာလို့ရုပ်တော့ထဲကပြီကျော်လို့ယူကြီးဖြစ်အောင်မင်းတို့လုပ်ဟမ်မင်းတို့ဘာပါမင်းလဲဖားရမယ်မင်းတို့ကတော့ဖားတယ်ကျွန်တော်ဘာလို့ဘုန်းကြီးအေးကျွန်တော်တို့ဒီလိုပဲအရက်ချက်ရအောင်ပြီးတော့ကျွန်တော်တို့ကတခြားလူတွေမရောဘူးကျွန်တော်တို့အမျိုးတွေပဲရောင်းတော့ပါဆရာမျိုးတွေပဲရောင်းတော့မင်းတို့မျိုးတွေပဲတောက်အမျိုးတွေမင်းတို့မျိုးတွေပဲတောက်လို့ရမှာပါဟုတ်ပြီလေဆရာကျမကိုလည်းတိုက်ရမှာပါမင်းတို့မျိုးတွေပဲတောက်လို့ရမှာတော့ကိုကြူလားပုံစံကြလို့လားဘေးရဗကန်တတ်မဟုတ်ဘူးထောင်းပုံစံထောင်းပုံစံဟိုပါကြည့်ကြည့်ပြအောင်မမေးစီရဘေးရမင်းမပြောနဲ့မင်းမပြောနဲ့ဘေးရမင်းကပါမှုနဲ့ကြလာတာမဟုတ်ပြောစားကျွန်တော်မတရားဆွဆွခံရတာပါဘေးရမတရားဆွဆွခံရောမာရောဥပဒေကမတရားတဲ့ဥပဒေဖြစ်နေလားဟမ်မလေးအဆူဆွဲခါရတော့ဘေးကပါပါအဆူလာတော့ကျွန်တော်နေတူးနဲ့တူတဲ့ service ဆွဆွဲရအောင်ဒီစပ်ပါနဲ့နေတူးနဲ့တူရမလားဒီစပ်ပါနဲ့နေတူးနဲ့တူရမလားဒါတော့ဒီလိုရှိပါလေဆရာဘာဖြစ်လို့ကျွန်တော်ဒီရက်တိုင်းနဲ့အသားလေးမတိမတာဖြူလာလို့မတူသလိုဖြစ်သွားတာဟုတ်လားဒီအသားကဖြူလာငါရိုက်တယ်လို့မဲမဲသွားမယ်ဒီသားကဖြူလာမင်းနေတူးမဟုတ်ဘူးမင်းကိုချင်ဝက်လောက်ကိုမဖြစ်ဘူးဟမ်မင်းကမတရားမှုနဲ့နေတိုးနဲ့တူလို့ဆိုပြီးတော့မင်းကိုလူမာပြီးခန်းတာဟုတ်ပါလားနေတိုးရဲ့အခုမင်းသားဖြစ်နေတဲ့အချိန်တူလာမဟုတ်ပါဘူးဆရာမင်းကနေတိုးနဲ့ပဲအချိန်တော့တူငယ်ဘဝတော့ကသူမဲမဲပါပါဆရာဩငယ်ငယ်တော့လည်းနေတိုးကဖြစ်တယ်အေးအေးဟုတ်ကဲ့အေးရမင်းကဘာမှုကျွန်တော်မှုပြောမှာမင်းမှုမင်းနေတာပြောရမယ်ကျွန်တော်မပြောမယ်ဆိုကျွန်တော်ကပိုးတွက်နေဘူးပါပိုးတွက်နေဆိုတော့မသိဉာဏ်ဘူးဟမ်ဘာတရားသူများပြည့်စည်တယ်နေလာတော့ဟုတ်ဆရာကျွန်တော်လေးနားတော့ကျွန်တော်ပြောတာနားမှာမဟုတ်ပိုးတွက်နေတော့နေနေမှုမဟုတ်ပါဘူးအဲ့ပိုးတွက်နေနေမှုမဟုတ်တော့ဘာမှမဟုတ်ကျွန်တော်ကတော့အဲ့ငွေကြီးကိစ္စကြောင့်ဒီတရားကိုရောက်လာတာငွေကြီးကိုမင်းနေတာမလားဘာတရားလောက်တော့မှတ်တာနေပါဦးကျွန်တော်ကကျွန်တော်ပြောတာစောင်းကိုနားတော့မဟုတ်ပြောဆရာကျွန်တော်တို့ပြောရမယ်အေးငွေ9သိန်းဆိုတော့ပတ်စံနေသလားဗျာဟာဘယ်နဲ့မလဲဝင်သွားတဲ့ဆိုအများကြီးပဲကျွန်တော်ရင်းလာတစ်ထောင်နဲ့လေအဲ့ပေါ်အဲ့တော့ကျွန်တော်ရင်းလာတစ်ထောင်နဲ့15သိန်းလောက်မကတော့ဒါဘင်းရလည်းများနေပြီ15သိန်းလောက်ဆိုများနေပြီလေကျွန်တော်တစ်ထောင်နဲ့ဆိုတော့ကျွန်တော်တသက်ရှိအေးကျွန်တော်တစ်ထောင်မှမကောက်ဘူးမပေါက်ဘူးကွာအခုကျွန်တော်တိုးလိုက်တယ်အေး420ဆိုရကျွန်တော်အင်္ဂလိပ်လိုပြောမယ်ဆိုတော့420ပေါ့မြန်မာတော့420 420ကျွန်တော်တိုးလိုက်တယ်ပေါက်တယ်လေဗျအဲ့တော့ဘာတွေပေါက်ပြီးတော့ဘာတွေထိုးနေတာလေမင်းကဘာတွေထိုးပြီးဘာတွေပေါက်နေလဲ။ဟုတ်ရှင်းရှင်းပြောစမ်း။အေးချင်းနဲ့များတန်းစီဖြစ်လာသေးတယ်ဗျာ။ဟုတ်မဝင်မယ်နဲ့။ဟုတ်မဝင်မယ်နဲ့။ကျွန်တော်ပြောပြမယ်။ဟုတ်ကလားနေလို့နေနေလေး။ဒါပြောပြမယ်။အေးကျွန်တော်ကချဲထိုးတာအရန်ဝါသနာကြီးရေလေဗျာ။ဟောမင်းကချဲထိုးတာ။ချဲထိုးတာ။ထိုးတော့အဲ့တော့ကျွန်တော် 420 ဆိုနံပါတ်ထိုးလိုက်တယ်။၄နှစ်3ည၄နှစ်3ညကျွန်တော်ထိုးလိုက်တယ်။ထိုးလိုက်တော့ကျွန်တော်ထိုးလာအခောက်ပေါင်းမနေတော့။အေးတခါမှမပေါက်ဘူး။အဲ့တော့ကန်တော့လို့ကျွန်တော်ပေါက်တယ်လေ။ပေါက်ပြီကွာ။ပေါက်လို့ကျွန်တော်ဒိုင်းချီမှာအယောသွားထုတ်တာဗော။ဘယ်လောက်ရလဲ။ငါတိုင်းငါတိုင်းရောမှာဟိုကပြောလာမရောဘူးထွက်ပြေးသွားတယ်လေဗျာအဲ့တော့အဲ့တော့ကျွန်တော်သိခံပြီးစောင့်มาသေးတယ်အေးကျွန်တော်စောင့်နေတော့လေတနေ့ကလေးရတော့မလားတနေ့ရောမလားဟာမဆိုးနဲ့မဆိုးနဲ့သူဆိုးလာလို့ဗျာဒါမရှင်းနဲ့ငါရိုက်ရှင်းတဲ့လူရိုက်ကျွန်တော်ဆိုနေအေးကျွန်တော်စောင့်နေတယ်လေစောင့်နေတော့တင်းနဲ့ခံနေတော့ तू လည်းလာမရောလာမရောအဲ့တော့ကျွန်တော်ရဲသွားတိုင်တယ်တိုင်တော့ဩအမှန်တရားပြည်သူ့ဘက်မှာရှိတယ်ဆိုတော့ဩကိုကြီးမရသေးဆိုတော့စကားရှိတယ်ကျွန်တော်ရဲစကားကိုသွားတိုင်တယ်အေးအဲ့ကျွန်တော်ဖမ်းလိုက်အော်ဖမ်းတော့ဗောဟေးချဲထိုးပြီးတော့ပေါက်လို့မပြောလားရဲသွားတိုက်ကြရလားရဲသွားတိုက်ကြရလားအဲ့တော့မင်းကိုဖမ်းပြီဆိုတော့ဒဏ်ရောဒဏ်ရမဖမ်းဘူးလေဘာလို့မဖမ်းတော့အဲ့ဒါပိုင်ရှင်မဲတဲ့ဘာရောဘာလို့ပိုင်ရှင်မဲတာဘာလို့ပိုင်ရှင်မဲတာတော့
ခဲ့တာတော့သူ့တွေ့ရင်ပြီးနေပြီလေသူ့တွေ့ရင်လေအေးကပန်းလေဘာဖြစ်လို့ပိုက်ရှင်မဲရောတော်တော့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 ဒီမှာတော့ဒီမှာတော့ဟဲ့ညာကြီးသာမွေးလာဒီကောင်းလားဘာလို့လဲစင်ပြေလားတလေးနေပါရင်တောင်းချင်ပြောတော့ဆရာကြီးအဲ့လိုမကြည့်နဲ့ပဲလုံးစင်းနေဟာရလုံးစင်းနဲ့မကြည့်နဲ့လုံးမကြည့်ရလို့ပြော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 နေတယ်ဒီမောင်လာပြောညာဒီနေ့ချုပ်သားတက်ရောက်တော့တော့ခေါ်တာโอเคကျွန်တော်တော့ခေါ်ပါမယ်ဆရာကြီးဟိုညီကိုချင်းညာတော့ပြင်ပြင်လေပဲလက်ပါတရားမလို့တော့တရားမလို့တရားဆရာကြီးကဘာမှုနဲ့ဒီလေရောက်လာပါမှုမှမရှိတမင်ခွင်စင်ပြီးဝင်လာခင်ဗျာတီထောင်တယ်ခင်ဗျာတမင်ခွင်စင်ပြီးဝင်လာတာပဲယောက်ျားလေးမှာထောင်လို့အချုပ်တို့ဆိုတာဝင်ကြည့်ရပါဦးခင်ဗျာခင်ဗျားကြောက်မှာအော်ပါထောင်တယ်လို့တမင်ခွင်စင်ပြီးဝင်လာတာပဲယောက်ျားလေးမှာမဝင်ခြင်းပင်မဲ့ဟုတ်ကဲ့ကျမကမေးမသားလေညာဒီမှာရောစားတော့လေညာကြီးဆိုတာခင်ဗျာလူဝဲမဟုတ်ဘူးလားတော့တင်းနေလေမမရဲ့ကောင်းတဲ့ညမမရပါနဲ့တော့ပြင်းပြပါလေအမေသားသားအမေသားသားတော့မဟုတ်ရအောင်ကြပါဘာလဲလဲလဲဟိရာမင်းတို့ဆဲလို့တော့လေအဲ့လိုပြန်လို့ငင်းစောက်စေဟာမင်းတို့ကွာမင်းတို့ဒီမှာရောက်တော့ပြလာမင်းတို့ငကောင်းလက်ချက်တော့တခုကိုဝင်ရပါဘူးဟမ်ဟာလေနာရီနီနာမီဟိရာနားလေကြီးတော့မင်းကဘာလို့ရှင်ဒီဟာထက်ချီရည်ကြီးနာကြီးလေခေါ်လေကြီးအောင်ခေါ်လာတော့ပါတော့လည်းဗျာဟာအဲအဲစာရီဆိုဟာခေါ်လေပါကောင်းမလို့ဟဲ့ဗျာဟဲ့ဒီခေါ်လေမစီရမလေးဗျာဒီဘာမှုနဲ့မလို့ဇူလိုက်မှခဲတာဗျာငါမင်းနဲ့တိုင်ရောမလို့မင်းမင်းကမလို့မင်းကမင်းကထောင်ထဲမှာလည်းသမီးဝါရောင်နေစိုးလို့ဆိုဆိုင်လာမပြောနဲ့ဟုတ်ကဲ့ဖေဟောင်ပါလေလူတက်မှုနဲ့ဝင်လာတဲ့ကောခင်ဗျာလူတက်မှုနဲ့ဝင်လာတဲ့ကောလူတက်မှုနဲ့ဝင်လာတော့အဲ့ဒါငါတို့တော့ရဲရင်ငါတို့တစ်ချက်ချော့ရိုက်ကြတယ်မယူတော့လားကောက်ပါဦးဖေဟောင်ကောက်ပေးမယ်လို့ပြောနေပါပြီမေတော့ဟာငါလည်းပါလိုက်မယ်လို့လူတက်မှုနဲ့ဝင်လာတဲ့ကောပါတခြားသူကိုတတ်တာမဟုတ်ဘူးတော့ကိုမိန်းမကိုပြန်တတ်တယ်ကိုတွင်းတော့ကိုပြန်တတ်ခဲ့တဲ့ကောသိလားမလို့ခင်ဗျာမိုက်တယ်ခင်ဗျာထောင်ပိုင်းရတော့အကယ်ဒမီပေးပြီအဲ့ဒီကောင်းတော့ခင်ဗျာမစီအမစီအလုပ်ပြောနေတယ်မပါဘူးလေအာမင်းကခိုးမှုခိုးမှုအော်ပါဘူးလို့ဘူဒီဘူဒီနဲ့ကြက်သားနဲ့ခိုးလို့ကလာလာရင်ကြက်သားလားနှစ်တောင်ပြန်ယူတတ်မှုကနှစ်တောင်ပြန်ယူတတ်မှုဆရာမင်းမဟုတ်ဘူးတက်ကိုတွင်းတော့ကိုတက်ကျောင်းဆောင်ကတက်ချင်ပါလေဟာဟာကြားလို့လုပ်ကြလုပ်ကြအဲကယ်ဒမီရပြီဟာရောက်တော့ငယ်ဟုတ်ဆရာရကိုမင်းမကိုတတ်တာဟုတ်ကဲ့နောက်ပြီးကြတော့ကိုတွင်းသားကိုကိုတက်ကိုမင်းမကိုတတ်တာတော့ထားလိုက်ပါဦးဆရာကြီးကိုတွင်းသားကိုသားတို့ကိုကြိုက်ပါဘီလို့တက်တာကျွန်တော်အရှိပြဆံပါဗျာနည်းနည်းတော့မဟုတ်ပါနဲ့ညာလဲတက်ချင်လို့တက်တာမဟုတ်ဘူးကွာဟုတ်ကဲ့တင်ရမှာငါအရင်ပေါ်သွားခြင်းလို့ဟုတ်ကဲ့ငါတိတော့ပေါက်တယ်ကွာပေါက်ပေါက်တော့ငါအပေါ်သွားနေပြန်လာတော့ပြန်လာတော့မီးကဖြက်ခနဲ့ဆိုပြတ်သွားတာအော်မီးဖြက်ခနဲ့ဆိုပြတ်သွားတဲ့အချိန်မှာဘာလဲမမြင်မဆန်းနဲ့ငါချင်အောင်လဲဟိုလိုက်တာဝင်လိုက်တော့ကိကနေလို့တန်တန်ကြာအဲ့ဒါဘာတယ်ငါသားလေးနဲ့ပဲဟတ်တနေပြီဟာကိုသူရဲ့အချိန်မှာကိုသူရဲ့ရေရစတဲ့နဲ့တက်တယ်ဆိုတော့ကိုသားလေးကိုအဲ့ဒါအဲ့ဒါလည်းနေပြီဇက်နာလေးရှိအော်ဘာဖြစ်လို့ငါမင်းမအာဒီကောင်မနေငယ်နေလားဒါတော့ဆရာကြီးမနေဆရာကြီးမနေဘသူနဲ့နေတာလဲနေနေဒီကောင်မနေငယ်နေလားဘသူနဲ့နေလားဒါပေမဲ့အဲ့နေငယ်တော့ငါမတွေ့လိုက်ဘူးကွာအော်ငါနေငယ်ကိုတွေ့လိုက်ဘူးအဲ့ချိန်မှာမီးရပြက်ခနဲ့ပွင့်သွားတဲ့ချိန်မှာငါသားလေးအောက်မှာဆက်နေဆက်နေနဲ့ငါတို့လည်းဘေးကိုတက်နေတာငါနေငယ်ကိုလိုက်ချာလိုက်ချာတော့ဘယ်သူမှမတွေ့ဘူးကွာမတွေ့တော့မတွေ့ဘူးအေးအဲ့ဒီနေငယ်ကဘယ်သူထဲတော့ဘယ်သူလဲငါလည်းခုချိန်ကြီးရှာပြအောင်ဖြစ်နေတာအော်တ
မဲ့ဒါလေးမှလည်းမပြောင်းလို့မသိဘူးကွာဒါပေမဲ့အဲငါတိရသေးလို့ဆိုတာရှိဘာလို့ဗျငါတိဘာဘာတိလို့ဆိုဟာခလေးကိုတက်နေလိုက်ချင်ပါလေအေးအဲ့ဒီကောင်ကကိုမိုက်ကယ်ကိုမိုက်ကယ်အဲ့ဒီကောင်လားဂျာဆိုမိုက်ကယ်လူသားပါသူများမရောဂျာဆိုတဲ့ကောင်ကိုမိုက်ကယ်လို့ခေါ်တာဟုတ်တယ်အဲ့ဒီကိုမိုက်ကယ်ကိုဆိုင်ချွဲတက်ကြောင်လို့တက်ဆိုင်တာဒါလည်းဆိုင်ဆိုင်ဆိုင်နေမယ်ကတယ်လို့မရဘာဖြစ်လို့ငါနဲ့မရမိုက်ကယ်ဟုတ်ခဏမိမကိုမိုက်ခဲလို့ခေါ်တာလေ။ဤနီဤနီနေနေနေကအိုက်ကိုမိုက်ခဲနဲ့နေတာ။ဟုတ်ဘူးလေခဏနာမည်မိုက်ခဲဆို။ဟုတ်ကဲ့ခဏနာမည်မိုက်ခဲ။ဤခမရကိုခေါ်တာဖြစ်ပါတော့ခဏမိမဟုတ်ဘူး။ဘာလို့မဟုတ်ဘူး။အိုက်ကောင်ငါ့ကိုဘယ်တော့မှကိုတက်မခေါ်ဘူး။ဟာနေလိုက်ပါ။ဒီတော့ငါ့ကိုမိုက်ခဲယောက်ျားကြီးဒီလိုပဲခေါ်။ကိုလေးတက်ခေါ်တာနဲ့ခမရမိမကိုနေနေတယ်ဆိုပြဿနာရှာလား။မထူးတော့ဆိုပြီးငါလက်ကြီးကဒါနဲ့ခေါ်တယ်ဒီကောင်မစက်ပြက်သေးရော။အော်ကိုမိုက်ခဲဆိုတာခမရကိုခေါ်တာဒီမှာပါဗျာ။ဒါပဲမဲ့အဲ့ဒီမိုက်ခဲဆိုတဲ့ကောင်လွတ်သွားတာငါမကြည့်နဲ့ဘူး။အော်ခင်ဗျားတော့ခေါ်လာ။ငါမိုက်ခဲ၊ तू ကကိုမိုက်ခဲ။ဟုတ်ကောင်ဟုတ်ကောင်။တော်ပြီ။အော်စိတ်ညစ်တော့။စကားတွေသူမှမင်းတို့လည်းဘာမှမပြောဘူး။အပေါ်ဆက်နေမပြောနဲ့။ဒီနေ့ချုပ်သားတက်တယောက်ဒီငါတို့ထောင်ထဲကိုရောက်လာမယ်လို့ပြောတယ်။အဲ့ဒီကောင်မိုက်ခဲပဲဖြစ်ရ။အော်ဆရာကြီးကဘယ်လိုသိတာလဲ။ငါအာရုံထဲမှာကြားနေတယ်။ထောင်သားတက်ရောက်လာမယ်။မထောင်သားတက်ရောက်လာတယ်။Lavi finish. Lavi finish. Ma tu sei no. Sai che qua le tabla. Sei sama. ဆိုတော့လည်းတိတ်တူတူနဲ့စက်ဘေးမှာကြီးရဲ့မိုင်းနှလုံးကို